ကျွန်တော်က star ပုံစံတွေကိုဖြည့်တော့မယ်ဆိုလို့ရှင်ပေးထားတဲ့ကွက်လက်ရဲ့အရှင်းနဲ့အနောက်ကိုအရင်ကြည့်မယ်ကွက်လက်အရှင်းနဲ့အနောက်ကစလုံးကနေတဲလွန်စာရှာပြီးတော့ကက်လက်ကွက်လက်ကိုဖြည့်ကြည့်မယ်ပေါ့နော်ပြီးလို့ရှင်လေးခုမြောက်ကွက်လက်ကစာကြောင်းအဆုံးဖြစ်နေလို့ရှင်မက်စုတဲစုမက်ရှ်တာဒက်ရှ်တာကအဲ့လိုမျိုးစလုံးနေနဲ့စာကြောင်းပိတ်ဖို့ရှာမယ်ပေါ့နော်ဒါမှမဟုတ်ဘူးဆိုရင်ဘာသာပြန်ကြည့်လိုက်လို့မေခွန်းစာကြောင်းဖြစ်နေလားဆိုတာမျိုးတဲလွန်စာရခဲ့ရဆိုလို့ရှင် mask က desk က mesh တာက dash တာကနဲ့စာကြောင်းပိတ်ဖို့ရှာပါမယ်ပေါ့တကယ်လို့အပေါ်ကပေးထားတဲ့စာကြောင်းနေရာနေပြီးတော့မှတဲလွန်စာရှာမရအောင်ဆိုရင်အောက်ကပေးထားတဲ့စလုံးလေးလုံးကိုတွဲကြည့်မယ်ပေါ့နော်အဲဆိုရင်ဒီပုဒ်စာကိုအရင်ဖြည့်ကြည့်ကြည့်အောင်ဒီပုဒ်စာနံပါတ်16ကစရတယ်ဆိုတော့ကျွန်တော်က star ပုဒ်တွေကြီးပဲရွေးပြီးတော့ဖြည့်မှမလို့ပေါ့နော်အဲဆိုလို့ရှင်ဒီပုဒ်ကစမယ်ဆိုရင်တဲ့ဟွန်ရတဲ့စောက်ဆိုင်မှာတဲ့ရန်ဆန်နေပြီးတော့မှဝတရှိဝါခုနိုဟွန်အိုခိုင်မက်ကျွန်တော်ကဒီစောက်ကိုဝင်မဲ့အန်နာဆန်ဝါဒွန်နာဟွန်ကာဤဒက်စကအန်နာဆန်ကတော့ဘလိုစောက်ကကောင်းတယ်လဲအဆင်ပြေတယ်လဲယူမလဲပေါ့နော်အန်နာဆန်ပြန်ပြောတာကြတော့ဝတရှိဝါမိုးစကိုရှိကျွန်တော်ကတော့ကျမကတော့နောက်ထပ်နည်းနည်းနာနီနာနီအီဒက်စ်ဆိုပြီးတော့ပြောတယ်ပေါ့အဲ့ဒါဆိုလို့ရှင်အီဒက်ဆိုရင်အဂျီတက်ဒက်စ်ပြီးရင်ဝတရှိဝါဆိုပြီးတော့ topic maker ပါပြီးသားဆိုတော့ subject maker ပါအောင်မလားဆိုပြီးတော့ quality ထင်မှာတစ်ချက်ပြန်ကြည့်မယ်ပေါ့နော်ဒါမှမဟုတ်ဆိုရင်ဘာသာပြန်လိုက်တဲ့အပေါ်အဖက်ခဲ့တဲ့ဟာကိုဘာသာပြန်လိုက်ပြီးတော့နားလည်လိုက်တယ်ဆိုရင်အဲကျွန်တော်ကျမကတော့ဘာသာအုပ်ဆိုရင်တော့ကောင်းမယ်ဆိုပြီးပြောမှမျိုးဆိုတော့ဟွန်းဆိုပြီးတော့ပြောမယ်ပေါ့နော်အဲ့ဒါဆိုရင်စာအုပ်အဲ့ဒါဆိုလို့ရှင်ဟွန်းကိုတစ်ချက်ရွေးလိုက်မယ်ပေါ့အဲ့မှာ eat တယ်ဆိုရင် noun က eat this noun က eat this ဆိုတော့ဟွန်းက eat this အဲ့ဟွန်းက eat this အဲ့ဆိုရင်နှစ်ခုဆက်ပြီးသားဖြစ်သွားပြီပြီးလို့ရှင်ဟွန်းဆိုရင် noun ဆိုတော့ noun ရှင်းမှာ adjective ဆိုရင် na adjective ကခန်းတန်းနာခန္တနာဟွန်ကာဤဒက်စ်အဲဆိုလို့ရှင်နဲ့အရှိယကွက်လက်အရှိယစာကြောင်းစလုံးနဲ့ပြန်ပြီးတော့ကောက်ကြည့်မယ်ဆိုကြလို့ရှင်မိုးစကိုရှိနီဟွန်ဂိုကနောက်ထပ်နည်းနည်းဂျပန်စာအဲလွယ်တဲ့စာအုပ်ဆိုရင်ကောင်းမယ်ဆိုပြီးပြောတာပေါ့နော်အဲဆိုလို့ရှင်ကျွန်တော်တို့ကအစင်လိုက်အကုန်ပေါင်းပြီးတော့ပြောမယ်ဆိုရင်မိုးစကိုရှိနီဟွန်ဂိုကခန္တနာဟွန်ကာဤဒက်စ်ပဲနောက်ထပ်နည်းနည်းဂျပန်စာလွယ်တဲ့စာအုပ်ကကောင်းမယ်ဆိုပြီးပြောတာပေါ့အဲ့ဒါဆိုလို့ရှင်ကျွန်တော်ရဲ့ star ကနံပါတ်1နေရာမှာဆိုတော့ခန်းတန်းနာပေါ့နော်ရွေးကြည့်လိုက်မယ်မှန်တယ်ပေါ့အဲနောက်တစ်ပုတ်မီးဆက်တဲ့အဲဆိုင်မှာတဲ့ယာမာတာကပြောတယ်ဆူမီမဆန်တစိမ့်လောက်ကုဒါမိုနိုနာနီနာနီကတတိကကနဲ့ဆုံးတော့နာနီနာနီကဆိုပြီးတော့မေးထားဆိုတော့အမေမေကွန်ပေါ့နော်အပြီးလို့ရှင်မီဆက်နိုဟီတိုအဆိုင်ရလူကဘာပြန်ဖြစ်ပေတုံးဆိုတော့ခိုချီရာတက်ဒီဘက်မှာပါအဆိုလို့ရှင်ကျွန်တော်ကကွက်လက်ရဲ့အနောက်ကစလုံးကနေစပြီးရောကြည့်မယ်ဆိုလို့ရှင်အမေကွန်ဆိုတဲ့အတွက်ကြောင့်မလို့ I must ကဆိုပြီးရောရွေးလိုက်လို့ရပြီအပြီးလို့ရှင်နောက်တစ်ခုကခူထားမုံနိုနောင်းရဲ့နောက်မှာပါတီကယ်တစ်ခုလိုက်မယ်ဆိုတော့နှီးလိုက်မလားဝါလိုက်မလားတစ်ချက်စဉ်းစားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကနှီးဆိုရင်နေရာပြအချိန်ပြဆိုတော့ခူထားမုံနိုနောင်းရဲ့နောက်မှာလိုက်မှာဆိုတော့ခူထားမုံနိုဝါအဲ့တော့နှီးကနေရာပါတီကယ်အချိန်ပါတီကယ်ဆိုတော့ဒိုခိုနီအဲ့ဒါဆိုလို့ရှိရင်ဒိုခိုနီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကတခါလေဖြစ်ပြီးသားဖြစ်သွားပြီခူဒါမိုနိုဝါဒိုခိုခူဒါမိုနိုဝါဒိုခိုနီအိုင်မတ်ကကျွန်တော်ရဲ့စတာက3နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့နီကိုရွေးလိုက်မယ်မှန်နေပေါ့နော်18ယာမာတာပြောတယ်တဲ့ဂျွန်ဆန်ရှုကူတာယူဝါဇန်ဘူအိုဝါရီမက်ရှ်တာကအိန်စာကအကုန်လုံးပြီးသွားခဲ့ပြီလားJohnson ပြောတယ် Iye Mada Des မပြီးသေးဘူးခိုခိုနာနီနာနီဆိုပြီးတော့ Saigono Mondai ga Musugashi Des Saigono နောက်ဆုံးကဆိုတဲ့ဟာက Unfolding မှာပါတာ
အမ်များတော့အဖြစ် M4 စလုံးနေတဲ့ခါလေးမိသက်တယ်ပေါ့နော်မိကွန်ဟောင်းတွေကိုလိုက်လိုက်ပြီးတော့ဖြည့်ထားခြင်းတော့အဆင်ပြေမယ်ပေါ့အဲ့တော့ဆိုင်ကွန်နွန်မွန်ဒိုင်ကမူစကားရှိတဲ့နောက်ဆုံးပုတ်စာကခတ်တယ်ဆိုတော့ဒီဟာစာချောင်းပြည့်နေတယ်လို့ဖြစ်နေတယ်အဲ့ဒါဆိုရင်ကျွန်တော်ကအရှိမာကစာချောင်းဆက်ထားအမြန်ဖြစ်နိုင်လားဆိုပြီးတော့တစ်ချက်စဉ်းစားထားမယ်ပေါ့နော်အဲ့တော့ပေးထားတဲ့စလုံးတွေကိုကြည့်တော့လေခန်တန်ဒက်ရှ်တာဒက်ရှ်တာဆိုပြီးတော့ပါထားတယ်ဖြစ်တဲ့အတွက်ကြောင့်မလို့အမ်နောက်ဆုံးကစာချောင်းအဆက်နဲ့ဒက်ရှ်တာမက်ရှ်တာနဲ့များစုံမလားပေါ့အဲ့ဒါဆိုလို့ရှိရင်နောက်တစ်ခါကွက်လက်ရဲ့အရှိအစလုံးကိုယူပြီးတော့တစ်ချက်ပြန်ကြည့်မယ်ဆိုရင်ခိုခိုပုခိုဆိုတော့ဒီမှာအန်နီယာပေါ့နော်ပုခိုဆိုတော့ခိုခိုရဲ့နောက်ကဘာဖြစ်နိုင်လဲဆိုတော့ခိုခိုဝါခုခုမတယ်ဆိုပြီးတော့ဖြစ်နိုင်တယ်အဲဆိုလို့ရှင်ကျွန်တော်ကအမလိုရောဘာသာပြန်ကြည့်မယ်ဆိုလို့ရှင်ခုခုမတယ်ဒီအထီပေါ့ပြီးရင်နောက်တစ်ခုကခန်တန်ဒက်ရှ်တာဆိုပြီးတော့စာချောင်းတစ်ခုထပ်လုပ်မယ်ဆိုရင်အဲစန်းတန်နှစ်ခုကိုဆက်တဲ့ဟာပါလားတစ်ချက်ရှာကြည့်မယ်ဆိုတော့ကဆိုတာစန်းတန်နှစ်ခုကိုဆက်ပြီးဆိုရင်တော့ပင်မဲ့လဲပဲပေါ့နော်အဲမျိုးဆိုတော့ခန်တန်ဒက်ရှ်တာကဆိုရင်လွယ်ပင်မဲ့အဲ့ဆိုရင်ကျွန်တော်ကဒီနှစ်ခုကိုဆက်လိုက်မယ်ဆိုရင်3နဲ့4နဲ့ရသွားပြီပေါ့နော်အဲ့ဆိုလို့ရှိရင်ခိုခိုမတဲ့ဝဘာသာပြန်တော့ဒီနေရာအထိတော့လွယ်ပင်မဲ့ဆိုပြီးဖြစ်သွားပါပေါ့နော်အဲ့တော့ကျွန်တော်က1-3လေးကိုမှတ်ပြီးတော့မှဆက်သားကိုပြန်ရှာမှာဆိုတော့ star က3နေရာမှာဆိုတော့ခန်တန်ဒက်ရှ်တာပေါ့ရွေးကြည့်လိုက်မယ်နော်မန်နေပေါ့အဲနံပါတ်19ပေါ့နော်အဲ AR ပြောတယ်ဗျခိုင်ရှာနာနီနာနီဤတဲ့ imax ကကုမ္ပဏီတဲ့ကွက်လက်သွားလေးရှိသလားတဲ့တဲ့ imax ဗတ်တဲ့ imax ဆိုတော့လုံးလေးရှိသလားလုံးလေးရှိတယ်လုံးလေးရှိသလားပေါ့နော်ဘီရကြတော့ဝတရှိဝါအရီတဲ့ဤတဲ့ imax ကျွန်တော်ကလမ်းလျှောက်ပြီးတော့သွားလေးရှိတယ်တဲ့အဲ့ဆိုရင်လည်းများသောအားဖြင့်အပေါ်ကအမေးမှာဗာမေးလဲဆိုတာကိုစဉ်းစားမယ်ဆိုရင်ဗာနဲ့သွားလေးရှိတယ်ဆိုတာမျိုးမေးမှာပေါ့နော်ကွက်လက်ရဲ့အရှိအာဆိုရင်ခိုင်ရှာဆိုတော့တဲ့အနေရပေါ့နော်နေရဆိုရင်အဘာတွေရှိမလို့ဆိုရင်ဒဲဆိုပြီးတော့ရှိမယ်ဟဲဆိုပြီးတော့ရှိမယ်အဲ့နှစ်ခုတည်းအားဘယ်ဟာကိုဖြစ်မလဲတချမ်းမှတ်ထားမယ်ပေါ့နော်နောက်တစ်ခုကအောက်မှာကြတော့အရိဒဲအရိဒဲဆိုတော့အလန်းလျှောက်ပြီးတော့ဆိုတော့အပေါ်မှာဆိုရင်လည်းဘယ်လိုမျိုးမေးနိုင်မလဲဆိုပြီးတော့တချက်ပြန်စဉ်းစားမယ်ဆိုရင်နန်းဒဲဘာနဲ့ပေါ့နော်အဲ့တော့ကျွန်တော်ကနန်းတဲ့ဆိုပြီးတော့ပေါင်းထည့်လိုက်မယ်ဆိုရင်ဝါကြတော့ဘယ်နောက်ကမ်းလဲဆိုတော့နန်းတဲ့ဝါဤတဲ့ imax ကဖြစ်မလားခိုင်ရှာအေဝါနန်းတဲ့ဤတဲ့ imax ကဖြစ်မလားဆိုတော့ကျွန်တော်ကစဉ်းစားလိုက်ပြီဆိုပဲလို့ရှင်ခိုင်ရှာအေဝါနန်းတဲ့ imax ကဆိုပြီးတော့ဖြစ်မယ်ပေါ့နော်အဲဆိုရင်ကုမ္ပဏီကိုတော့ဘာဖြင့်သွားလေရှိတယ်လဲပေါ့နော်အဲဆိုရင်ကျွန်တော်ရဲ့စတားက3နေရာမြောက်ဆိုတော့နန်းပေါ့ရွေးကြည့်လိုက်နော်မှန်တယ်ပေါ့နော်နံပါတ်20အပုပ်ဆိုရင်လည်းအေးရမေးတယ်ပေါ့နော်ယမရှိတာဆန်ကယမရှိတာဆန်ဟောတဲ့ဒီရပြန်ဖြေတာကြတော့တိုနာရီနိုဟဲရတဲ့နာနီနာနီရှိတဲ့ imax ဘေးခန်းမှာကွက်လက်လုံနေပါတယ်တဲ့အဲဆိုလို့ရှိရင်ကျွန်တော်ကကွက်လက်ရဲ့အရှိကိုကြည့်မယ်ဆိုရင်ဟဲရတဲ့ကွက်လက်ရဲ့အနောက်မှာဆိုရင်ရှိတဲ့ imax ဆိုတော့တခုရှိတာကgroup 3ပုံစံမျိုးနဲ့noun ရှိတဲ့ noun she must နဲ့သုံးမလားဆိုတာတစ်ချက်စဉ်းစားမယ်ပေါ့နော်ဒါပေမဲ့ဒီမှာကြည့်လိုက်တဲ့အခါကျတော့ဘာတွေပေးထားအောင်ဆိုတော့ wo ရယ် guitar ရယ် run shoe ရယ် no ရယ် no ਆ ဘာပါတီကြုံဆိုတော့ noun တော့ noun ရဲ့နောက်မှာလိုက်တာဆိုတော့ noun ਆ ဘာတွေပါလဲဆိုရင် run shoe ပါမယ်လေ့ကျင့်မှုဂီတာပါမယ်အဲ့တော့ဂီတာရဲ့လေ့ကျင့်မှုဖြစ်မလားလေ့ကျင့်မှုရဲ့တစ်ခုခုဆိုပြီးဖြစ်မလားဆိုတော့ကျွန်တော်ကစဉ်းစားလိုက်ရင်ဂီတာရဲ့လေ့ကျင့်မှုပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကဂီတာနော့ဆိုပြီးတော့ပေါင်းလိုက်ရောတခါတဲ့ကျွန်တော်က noun oshimas ဆိုတာမျိုးလည်းချက်ထားဘူးလေဆိုတဲ့အခါကျတော့ run shoe oshimas ဆိုပြီးတော့ရှိမယ်ဆိုလို့ရှိရင်ဂီတာ no run shoe oshimasအဲအဆိုလို့ရှိရင်ကျွန်တော်ကတိုနာရီနိုဟဲရတဲ့ကက်ရက်အခမ်းမှာဂီတာလေ့ကျင့်မှုကိုလုံးနေပါတယ်ဆိုပြီးဖြစ်သွားမှာပေါ့နော်အဲဆိုရင်တင်းနှစ်တုံးလေးစလုံးတွဲလိုက်မယ်ဆိုပဲလို့ရှိရင်ဂီတာနို
ranshu oshimas o ranshu o shite imas ပေါ့နော်အဲဆိုလို့ရှိရင်လည်းကျွန်တော်ရဲ့ star က၃နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့ ranshu ကိုရွေးလိုက်မယ်ဗီဒီယိုတစ်ပုဒ်ကို10ခုပေါင်းဖြည့်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါကကြတော့မေကွန်နောက်တစ်ခုရဲ့16ခုမြောက်16ပုံမြောက်ဖြစ်သွားပါဘောနော်ဟိုခါရှိတဲ့တရေစာတဲ့ဟိုခါရှိနာနီနာနီအိုမီမတ်အိုမီမတ်ကွက်လက်ကိုကြည့်နေတယ်တဲ့အဲဆိုလို့ရှိရင်ကျွန်တော်ကဟိုရဲ့အရှိမဟိုခါရှိနာနီနာနီအိုမီမတ်ဟိုရဲ့အရှိမပြန်ကြည့်မယ်ဆိုရင်တဲ့ဘာကိုကြည့်နေမှာလဲဆိုတော့တယ်လီဗီရှိမယ်နာဂါရာရှိမယ်ထားပေရှိမယ်ဆိုတော့အဲဆိုလို့ရှိရင်ကျွန်တော်ကတယ်လီဗီပေါ့တယ်လီဗီအိုမီမတ်တီဗီကိုကြည့်နေတယ်အဲ့မှာကျွန်တော်ကလည်းနာဂါရာဆိုတာကြတော့ဘက်နာဂါရာဆိုရင်လုံနေရင်နဲ့ဆိုပြီးတော့အန်ဖိုးကြမှာတင်တာပေါ့နော်အဲ့တော့မေကွန်ဟောင်းတွေကိုဖြည့်ကြည့်ထားတာတော့ပို့ပြီးတော့အဆင်ပြေတယ်ဆိုတာထပ်ပြီးတော့ပြောချင်တယ်ပေါ့နော်မေကွန်ဟောင်းတွေကိုဖြည့်ဖြည့်ထားကြည့်တာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်မင်းနာကိုပဲလုံနေတယ်ဆိုခဲ့လို့ရှိရင်ဒီလိုမျိုး M4 ကဆင်းပြီးတော့မေးတဲ့မိကုန်းတွေကြတော့လွတ်သွားနိုင်တယ်ပေါ့နော်။အဲတော့ကျွန်တော်ကတဲ့ဟိုခါရှိကွက်လက်ရဲ့အရှိကိုတစ်ချက်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နဲ့ဟိုခါရှိရဲ့နောက်မှာပါတီကယ်မပါဘူးကြံနေရဆိုတော့ပါတီကယ်တစ်ခုပဲရှိရဆိုတော့ O ဆိုတော့ဟိုခါရှိ O ဘာရှိမလို့ဆိုတော့ဟိုခါရှိကိုတရေစာကိုထားပေးနာခါရစားနေရင်လည်းအဲလိုမျိုးဆိုတော့အကုန်ပေါင်းလိုက်ပြီဆိုရင်အိုခါရှိအိုသာဘေနာဂါရာတယ်လီဗီအိုမီမတ်တရေစာကိုစားနေရင်လည်းတီဗီကိုကြည့်တယ်ပေါ့နော်အဲ့လိုဖြစ်သွားတယ်အဲဆိုကျွန်တော်ရဲ့ star က၃နေရာမှာဖြစ်တဲ့လက်ကြောင့်မလို့ဘာဝင်မလို့ဆိုတော့နာဂါရာနောက်တစ်ပုတ်က ENE နာနီနာနီအိုရှိတာကွက်လက်ကိုလှုပ်ခဲ့တယ်တဲ့ဘာဝင်လှုပ်ခဲ့မှာအောင်ဆိုတော့ဝိုးရဲ့အရှိအဆိုပဲလို့ရှင်ဘာဝင်ရှိမလို့ဆိုတစ်ချက်ရှာကြည့်တော့နောင်ရှိမယ်ပေါ့နော်ခိုင်မိုနိုရှော့ပင်ထွက်ချင်းဈေးဝယ်ထွက်ချင်းဆိုတော့ဒီဟာတစ်ခုကိုရွေးလိုက်မယ်ENE အိမ်မှာပေးထားတဲ့စလုံးတွေကိုကြည့်လိုက်တဲ့အခါကျတော့ department store department day store မှာမလုံးမအောင်ဆိုတော့ဝယ်တယ်ခိုင်မိုနိုဆိုပြီးတော့တွေ့တယ်ဆိုတော့ရှော့ပင်ထွက်မယ်ဆိုလို့ရှင် department ကိုလည်းတစ်ချက်ရွေးထားကြည့်လိုက်တယ်ပေါ့ဆိုလို့ရှင် ENE အိမ်မှာမအိမ်နီမိုင်းနီဆိုတာကြတော့စာကြောင်းတစ်ခုဆက်မယ်ပေါ့နော်ဘာလို့ဆိုတော့ခိုင်ရူမိုင်းနီတဲ့နဲ့အဲ့တော့ ENE ခိုင်ရူမိုင်းနီဒေပါတိုတဲ့ခိုင်မိုနိုအိုရှိမတ် sorry ခိုင်မိုနိုအိုရှိတာအိမ်ကိုမပြန်ခင်မှာ department store မှာဈေးဝယ်ခဲ့ပါတယ်ဆိုပြီးတော့ပြောတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ရဲ့ star က၃နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့၃ကဒေပါတိုတဲ့ရွှေလိုက်မယ်ပေါ့နော်နောက်တစ်ပုတ်ကနာဇီယာစုမီဘွာနူယာဒီအားလက်ရကတော့ယိုခိုခီးထွက်တဲ့နာနီနာနီအီမတ်တာဆိုတော့လေကျွန်တော်ကအီမတ်တာရဲ့အရှိကွက်လက်ရဲ့အနောက်ကအီမတ်တာအီမတ်တာကဘာနဲ့လိုက်လေးရှိတုံးဆိုတော့ဗတ်တဲ့အီမတ်ဗတ်တဲ့အီမတ်တာအဲတော့ဗတ်တဲ့ဆိုဒဲဖောင်ဗတ်တဲ့ဖောင်ရှာလိုက်တော့ရှိတဲ့အီမတ်တာပေါ့နော်ယိုခိုရဲ့နောက်မှာပါတီကယ်မပါဘူးဆိုတော့ပါတီကယ်ကိုရှာလိုက်တော့နီပေါ့ဒီကိုနီဘဝန်းတာရီဘတူးတာရီဆိုတော့ဘဝန်းလှုပ်လိုက်ဘတူးလှုပ်လိုက်ဆိုတဲ့ဟာမျိုးထည့်ထားရပေါ့နော်ဘဝန်းတာရီဘတူးတာရီကိုရွေးမယ်ဆိုတော့အီတာရီဗန်ကျိုရှိတာရီကိုရွေးမလားအစင်ဘလို့စင်လဲဆိုတော့အီတာရီဗန်ကျိုရှိတာရီကိုရွေးမလားဗန်ကျိုရှိတာရီအီတာရီကိုရွေးမလားဆိုတော့အရှိကိုပြန်ကြည့်လိုက်တော့လျိုခိုနီဆိုတော့ခီးထွက်တယ်ခီးကိုသွားလိုက်စာချက်လိုက်လုပ်တယ်ဆိုတော့ခီးကိုသွားလိုက်ဆိုတော့လျိုခိုနီအီတာရီဗန်ကျိုရှိ sorry လျိုခိုနီအီတာရီဗန်ကျိုရှိတာရီရှိတဲ့အီမတ်တာဆိုပြီးတော့ဖြစ်သွားမယ်ပေါ့နော်အဲကြတော့မှခီးကိုသွားလိုက်စာကိုချက်လိုက်လုပ်နေခဲ့တယ်ပေါ့အဲ့တော့ကျွန်တော်ရဲ့ star က3ဖြစ်တဲ့အတွက်ကြောင့်မို့လို့ဘန်ကျိုရှိတာရီကိုရွေးမယ်ပေါ့နော်နောက်တစ်ပုတ်ကတိုမိုဒါချီတငယ်ချင်းနာနီနာနီခါရာကတ်ကိုနီအီကီမတ်ကျောင်းကိုသွားတယ်ကွက်လက်ကနေကျောင်းကိုသွားတယ်ပေါ့နော်အဲ့တော့ခါရာကွက်လက်ရဲ့နောက်မှာခါရာပါတယ်ခါရာကဂါနေ
မကဆိုပြီးတော့လည်းဖြစ်နိုင်တယ်လို့နောက်တစ်ခုကဘတ်တဲ့ခါရာလည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်ကလိုက်ပြီးတော့ရှာကြည့်ရခါကျတော့နေရာကမပါဘူးဘတ်တဲ့ခါရာဖြစ်တဲ့ခါရရှိတဲ့ဆိုတာပါတယ်ဆိုတော့ကျွန်တော်ကနံပါတ်၄ကိုခါရရှိတဲ့ရွေးထားလိုက်တယ်ပြီးရင်တူမူတာချီရဲ့နောက်မှာပါတီကမပါဘူးဆိုတော့နီကိုရွေးထားလိုက်တယ်ဟွန်းအိုဟွန်းကနောင်ရဲ့အရှိမတာဖောင်ခါရီတာဘာသာပြန်ကြည့်မယ်ဆိုရင်လည်းတငယ်ချင်းစီကငားထားတဲ့စာအုပ်ကိုပြန်ပေးပြီးတဲ့နောက်ကျောင်းကိုသွားခဲ့တယ်ကျောင်းစီတို့သွားခဲ့သွားတယ်ပေါ့နော်ကျောင်းစီတို့သွားတယ်အဲ့လိုဖြစ်မှာဆိုတော့ခါရီတာဟွန်းအိုဆိုပြီးတော့ဖြစ်မယ်ပေါ့နော်အဲဆိုရင်2 3စာကြောင်းကိုပြန်စီကြည့်မယ်ဆိုရင်တိုမိုတာချီနီခါရီတာဟွန်းအိုခါယရှိတဲ့ခါရာကကိုနီအီဂီမက်စ်ဒီနေရာမှာနီကိုကြတော့တငယ်ချင်းအားခါရီတာဟွန်းငားထားငားယူထားတဲ့စာအုပ်ကိုခါယရှိတဲ့ခါရာပြန်ပေးပြီးတဲ့နောက်ကျောင်းကကိုနီအီဂီမက်စ်ကျောင်းတို့သွားတယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်ရဲ့စတာက3နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့ဘာဟုတ်ရွေးမလဲဆိုတော့ဟွန်းနောက်ထပ်တစ်ပုဒ်ကဝါတာရှိဝါကျွန်တော်ကတော့အဆဟာချီချီနာနီနာနီမက်စ်အဲ့တော့လေဒီမက်စ်ရဲ့အရှိမဘာမက်စ်ဖောင်ပါလဲဆိုပြီးတော့ရှာကြည့်မယ်ဆိုရင်မတဲပါတယ်ခါရပါတယ်ဟာတာရာကီဆိုတော့ဘာဟုတ်ပဲရွေးလိုက်ရုံပဲဆိုတော့ကွက်လက်ရဲ့အနောက်ကမက်စ်ဆိုပြီးတော့ပါတော့ကွက်လက်အဲ့နေရာမှာဟာတာရာကီဟာတာရာကီမက်စ်ကျွေးလိုက်တယ်ပေါ့နော်ပြီးရင်ဒီမှာမတဲတွေခါရတွေဆိုတော့ဘယ်ကနေပြီးတော့မှဘယ်ထိဆိုပြီးတော့ရွေးမယ်ဆိုတော့ဟာချီချီခါရယူကတာရကူချီမတဲပေါ့နော်ဆိုရင်ကျွန်တော်ကအကုန်ပြီးသွားပြီဆိုရင်ဝါတာရှိဝါကျွန်တော်ကတော့အဆာဟာချီချီခါရမနက်၈နိုင်ရနေယူကတာညနေဆောင်ရကူချီမတဲညနေဆောင်၆နိုင်ထိဟာတာရာကီမက်စ်စာလိလာပါတယ်ပေါ့နော်ဆိုရင်ကျွန်တော်ရဲ့စတာက3နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့3ကိုရွေးမယ်ဆိုတော့မတယ်ပေါ့နော်ကျွန်တော်ရဲ့စတာပုံစံကိုဖြစ်ပြထားတဲ့ဗီဒီယိုလေးကိုလေးလာလို့အဆင်ပြေတယ်ဆိုပဲလို့ရှိရင် like လေးတွေပေးခဲ့ပါအောင် subscribe လုပ်ပေးခဲ့ကြပါအောင်မိမိတို့သုံးနေတဲ့ social media တွေပေါ်မှာလည်း share ပေးခဲ့ကြပါအောင်လို့တောင်းဆိုချင်ပါတယ် YouTube မှာလည်း comment တွေပေးခဲ့လို့လည်းရပါတယ်အားလုံးပဲစာရကြပါစေ